ကျွန်တော် PROTEC PLUS အကြောင်းမပြောခင်မှာကျွန်တော်တို့ဒီ antioxidant တွေ free radical တွေ အကြောင်းကျွန်တော်အနေနဲ့အနည်းငယ် remind လေးပြန်လုပ်ပြရစေကျွန်တော် free radical ဆိုတာကတော့ဆရာတို့မှာတို့သိပြီးသားပါပဲဒီ atom or molecule with unpaired electron ဖြစ်ပြီးတော့သူက unstable ဖြစ်တယ် highly reactive ဖြစ်ပြီးတော့နောက်ဆက်တွဲအနေနဲ့ cell damage တွေ dna damage တွေကိုဖြစ်စေပါတယ် antioxidant ဆိုတာကတော့ဒီ free radical ရဲ့ unpaired electron နေရာမှာသူက electron donate လုပ်ပြီးတော့ free radical တွေကို neutralize လုပ်ပေးခြင်းအပြင် free radical ကြောင့်ဖြစ်မဲ့ cell damage DNA damage တွေကို prevent လုပ်ပေးမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ protect plus မှာတော့ antioxidant 73 မျိုးကို combination လုပ်ထားပါတယ်ကျွန်တော်အနေနဲ့ဒီ antioxidant 73 မျိုးကိုတစ်ခုချင်းစီကိုအနည်းငယ် highlight လုပ်ခွင့်ပြုပါကျွန်တော်တို့ protect plus တဲ့မှာအဓိက main composition ကတော့ခုနပြောနေတဲ့ gracie extract ပါအဲ့တော့ gracie extract က antioxidant anti inflammatory နဲ့ anti cancer effect ရှိတဲ့ molecule ဖြစ်ပါတယ် the most powerful antioxidant ဆိုပြီးတော့လည်းတင်စားပြီးတော့ခေါ်ကြပါတယ်အဲ့တော့ beta carotene တက်ဆိုင်ရင်သူကအဆ 200 vitamin e တက်အဆ 50 vitamin c တက်ဆိုရင်အဆ 20 ပို့ပြီးတော့ potent ဖြစ်တဲ့ antioxidant ပါနောက်တစ်ခုကသူ့ရဲ့ ပါဝင်တဲ့ milligram ပါကျွန်တော်တို့ရဲ့ protect plus ကဒီ ကျွန်တော်ရဲ့ standard dose အတိုင်း 47.5 mg nearly 50 mg အတိအကျပါဝင်တဲ့ only one pure antioxidant product ဖြစ်ပါတယ်နောက်တဲ့ဆရာတို့မှာတို့ gracie extract ပြင်နောက်တဲ့စိတ်ဝင်စားတဲ့ super antioxidant ဖြစ်တဲ့ ALA ပါ ALA alpha lipoic acid လေးပါပါတယ်ကျွန်တော်တို့ alpha lipoic acid ကတော့ anti cancer activity ရှိပြီးတော့ universal antioxidant ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ heart antioxidant အနေနဲ့ coenzyme ပါပါတယ် coenzyme ကတော့ capillary integrity ကို maintain လုပ်ပြီးတော့ cardio protection ကိုကောင်းမွန်စေတဲ့ antioxidant ဖြစ်ပါတယ်နောက်တဲ့ကျွန်တော်တို့ liver antioxidant အနေနဲ့ဆိုရင်တော့ silymarin ပါပါတယ် silymarin က liver cell regeneration and liver function restoration ကို လုပ်ပေးတဲ့ antioxidant ဖြစ်ပါတယ်နောက်တစ်ခုထူးခြားစွာနဲ့ပါတာက chest antioxidant ပါ chest antioxidant အနေနဲ့ဆိုရင်ကျွန်တော်တို့ l-cysteine ပါပါတယ် l-cysteine ကတော့ COPD case တွေ bronchitis case တွေမှာဆိုရင် mucus breakdown ကိုပို့ပြီးတော့လွယ်ကူစေပါတယ် eye အတွက်ဆိုရင်ကျွန်တော်တို့ဆီမှာ lutein ရော lycopene ရောပါပါတယ် lutein နဲ့ lycopene က antioxidant action ရှိတယ် anti cancer action ရှိပြီးတော့ခုနပြောခဲ့တဲ့ ကျွန်တော်တို့ aging related eye disease တွေဖြစ်တဲ့ AMD တွေ cataract တွေကိုလည်း prevent လုပ်ပေးနိုင်ပါတယ် vitamin antioxidant အနေနဲ့ဆိုကျွန်တော်တို့ဆီမှာ vitamin antioxidant 3 မျိုးပါပါတယ် vitamin A C E ပါပါတယ်ကျွန်တော်တို့ဒီ survey data တွေအရဆိုရင်ဆရာတို့အမားတွေရဲ့ concern က vitamin C ကိုပို့ပြီးတော့ concern ဖြစ်တယ်ဆိုပြီးတော့ဖြေကြပါတယ်အဲ့တော့ကျွန်တော်တို့ဆီမှာပါတဲ့ vitamin C က 270 mg အထိပါရတဲ့ကြောင့်လို့ဆရာတို့မှာတော့လည်း additional vitamin C supplement တွေထပ်ပြီးတော့ပေးစရာမလိုပါဘူး နောက်တစ်ခုက mineral antioxidant မှာ mineral antioxidant အနေနဲ့ကျွန်တော်တို့ဆီမှာ zinc ရော selenium ရောပါပါတယ် သူကလည်းဒီ cancer risk ကို short chart ပေးနိုင်ပြီးတော့ကျွန်တော်တို့ vitamin နဲ့ mineral antioxidant ACE zinc selenium က immune ကို support လုပ်ပေးမှာဖြစ်ပါတယ် ကျွန်တော်တို့ရဲ့ protect plus မှာ total body protection နဲ့ GSE ALA vital organ protection နဲ့ coenzyme selenium l-cysteine အပြင် eye protection အတွက်ဆိုရင်တော့ lutein lycopene နဲ့ကျွန်တော်တို့ immune ကို boost လုပ်ဖို့အတွက် antioxidant vitamin နဲ့ mineral ACE zinc selenium ပါဝင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ protect plus က the whole body protection ကို guarantee လုပ်ပေးနိုင်မယ် product ပဲဖြစ်ပါတယ် ဒါကြောင့်မလို့ကျွန်တော်တို့ protect plus ကို lifetime supplement အတွက်သာမကဘဲနဲ့ acid prevention and treatment မှာပါဆရာတို့မှာတို့ね prescribe လုပ်လို့ရပါတယ် ခုနကျွန်တော်ပြောခဲ့တဲ့ premature aging တွေ anti aging အနေနဲ့ဆရာတို့မှာတို့ prescribe လုပ်မယ်ဆိုရင်လည်း prescribe လုပ်လို့ရပါတယ် doses ကတော့ 1 tablet once daily ပါကျွန်တော်တို့ရဲ့ဒီ protect plus ကတော့ဒီမြန်မာနိုင်ငံ market ထဲမှာဆိုရင်တော့ only pure antioxidant product တစ်မျိုးဖြစ်ပါတယ် ဒါပြင်တော့ australia made high quality product ဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့မှာတို့ patient တွေ ယုံကြည်စိတ်ကြစွာနဲ့အသုံးပြုလို့ရပါတယ်ဒါကတော့ကျွန်တော် protect plus ရဲ့ presentation ကိုပြတာဖြစ်ပါတယ်အလုံး 30 တပူတလားစာအနေနဲ့လာပါတယ်ဒါတွေကတော့ကျွန်တော်တို့ဒီ antioxidant နဲ့ပတ်သက်တဲ့ကျွန်တော်အသုံးပြုထားတဲ့ reference clinical paper တွေပဲဖြစ်ပါတယ်ကဲလို့ဆရာတို့မှာတို့အနေနဲ့တခုခုသိချင်နိုင်မှရှိရင်ကျွန်တော်အချိန်မြွေး support ပေးဖို့ကျွန်တော် ready ရှိပါတယ်ကျွန်တော်ရဲ့ presentation ကတော့ဒီလောက်ပါပဲအချိန်ပေးပြီးတော့နားထောင်ပေးတဲ့အတွက်ဆရာတို့အမတို့အားလုံးကိုကျေးဇူးများအပ်တင်ပါတယ် C-Firm Caring for Wellbeing